ကကျွန်တော်တို့ရင်ခုန်ပျော်ရှင်တရော်ဘီတွေကနေအားလုံးကိုပြန်လည်သူသွားတယ်အားလုံးပဲမင်္ဂလာပါဗျအဲ့တော့ဒီတစ်ပတ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့အဘမင်းတွေကရဲ့ပညာအမွေတွေများစွာအနက်ကမှာကျွန်တော်တို့လက္ခဏာပညာကိုလမ်းညွှန်မျှဝေပြီးသွားမှာဖြစ်ပါတယ်တီဗီဒီဗိုင်နဲ့ပတ်သက်လို့လည်းတစုံတရာအကျိုးရှိနိုင်ကြပါစေဟုတ်လားဘဝတုဒ္ဒရာတွေလည်းရနိုင်ကြပါစေအဲ့ဒီအတွက်လည်းကျွန်တော်တို့မျှော်လင့်ရည်ရွယ်ပါတယ်ဗျအဲ့တော့ဒီတစ်ပတ်မှာလည်းကျွန်တော်တို့အဘမင်းတွေကရဲ့လက္ခဏာဗီဒီယိုဖိုင်လေးတွေပေါ့နော်တပတ်ကိုတပုတ်တပုတ်နဲ့ကျွန်တော်တို့ဒီနေရာကနေမျှဝေနေတာဟိုဒီတစ်ပတ်လည်းတစ်ခုကိုကျွန်တော်တို့မျှဝေသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်ကြရအောင်နော်ဒီမြင်းချောင်းလေးပေါ့နော်အခုထောက်ပြတဲ့မြင်းချောင်းလေးကတော့အများတကာကျွန်တော်သိပြီးသားပါနော်နှလုံးလမ်းချောင်းလေးပေါ့နော်မြစ်တာကြီးလမ်းချောင်းနှလုံးလမ်းချောင်းအဲ့တော့မြစ်တာကြီးလမ်းချောင်းနှလုံးလမ်းချောင်းလေးကအခုလိုမျိုးလေးတစ်ချောင်းနဲ့တီးတက်မဟုတ်ဘဲနဲ့သူဟာတစ်ပင်ရဲ့ဂိုင်းပြဂိုင်းနာတွေလို့အတက်တွေလို့ပေါ့နော်ဟိုဘက်ဒီဘက်မှာအတက်တွေ၄၅ခုထွက်နေတယ်အဲ့လိုမိမိရဲ့လက်မှာပါနေတယ်သို့မဟုတ်တစုံတစ်ယောက်သောသူရဲ့လက်မှာပါရှိနေမယ်ဆိုရင်တော့ဒါဘာဖြစ်လဲသူဟာချစ်သူရည်စားအလွန်ပေါ်များတဲ့သူသို့မဟုတ်အခြေအမှပွေလီရှုပ်ထွေးတဲ့သူလို့ပြောလို့ရပါတယ်နော်အဒီတယောက်နဲ့ချစ်တယ်ဒီတယောက်နဲ့ပြတ်သွားတယ်မကြသေးဘူးနောက်တယောက်နောက်တယောက်နောက်တယောက်ဆိုတော့ तू อ่ะ तू ကိုယ်တိုင်လည်းအချစ်မရှိရင်မနေတော့ဘူးဟုတ်လား तू ဘဝရဲ့တတ်တန်းတစ်ခုလောက်တတ်တန်းတစ်ဝက်လောက်ကအခုလိုချစ်သူရည်စားကိစ္စတွေနဲ့အချိန်လေးကုန်လုံးဟုတ်လားချစ်သူတွေများဂျားထဲမှာကိုယ်လည်းဗျာများဟုတ်လားအခြေအတွက်ငွေကုန်ကြေးကြတွေများဟုတ်လားကိုယ်ကိုယ်တိုင်လည်းမျက်နှာများဟုတ်လားတယောက်ပြီးတယောက်ရည်စားတွေထားဆိုတဲ့လက္ခဏာအမှတ်သားဖြစ်ပါတယ်အဲ့တော့ခြေအားကြီးသူတို့မဟုတ်အခြေအမှပွေလီရှုပ်ထွေးပြာများတဲ့သူဆိုတော့မြင်းချောင်းအမှတ်သားလေးဖြစ်ပါတယ်အဲ့တော့ဒီမြင်းချောင်းလေးများပါနေမယ်ဆိုရင်တော့ဒီလူဟာတစ်ယောက်နဲ့မပြီးနှစ်ယောက်နဲ့မပြီးဆိုတော့မြင်းချောင်းအမှတ်သားဖြစ်ပါတယ်အဲ့တော့အမျိုးသမီးတွေမှာပါနေမယ်ဆိုရင်လည်းသူဟာအဲ့တော့တယောက်ပြီးတယောက်တွဲနေတာမျိုးတွေပေါ့အမျိုးသားကောင်လေးဒီမှာပါနေမယ်ဆိုရင်လည်းသူကတယောက်ပြီးတယောက်ဒီချစ်သူပြီးသွားတော့နောက်တယောက်အဒီချစ်သူနဲ့တော့မပြတ်သေးဘူးနောက်တယောက်ကိုဟိုဘက်မှာကမ်းလန်းနေပြီချိတ်ထားနေပြီဆိုတဲ့ဟာမျိုးတွေပေါ့ဆိုတဲ့လက္ခဏာအမှတ်သားဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာကျွန်တော်တို့ဒီမြင်းချောင်းအမှတ်သားလေးကိုကျွန်တော်တို့လမ်းညွှန်မျှဝေတာပါအဲ့တော့ကျွန်တော်တို့လက္ခဏာပညာအပါဝင်ပေါ့ဘဝမှာတည်တည်တည်ထိုက်တဲ့အခြားအခြားသောပညာရက်တွေဘူးသူရတွေကိုလည်းသိနိုင်ရနိုင်တတ်နိုင်ကြပါစေလို့ဆန္ဒပြုဆုတောင်းပေးရင်အားလုံးပဲဒီနေရာကနေနှုတ်ဆက်ခဲ့ပါတယ်နှလုံးစိတ်ဝမ်းအေးချမ်းနိုင်ကြပါစေ